ဒုက္ခနဲ့ဖြတ်သန်းနေရရင်လည်းဒုက္ခနဲ့ဖြတ်သန်းနေရတယ်လို့သိပေးပါသူကအဲ့လိုအဇတဝေဒနာအလုံးခွဲလိုက်လို့ရှိရင်တော့အာယုံနောက်တစ်ခုထပ်တစ်ခါခွဲမှာဆိုလို့ရှိရင်အာယုံကိုမိပြီးဖြစ်တဲ့ဝေဒနာသာမိသဒုက္ခဒုက္ခဥပ္ပခါစာအာယုံကိုမိပြီးခံစားရတဲ့ဝေဒနာကျွန်တော်အာယုံနဲ့အာရမဏိကကိုခွဲပြောခဲ့တယ်လေအခုပထမဦးဆုံးဒုက္ခဝေဒနာခံစားရင်ဒုက္ခဝေဒနာခံစားရတယ်လို့သိပေးပါဆိုတဲ့အဲ့ဒီဝေဒနာ၃မျိုးကအာယုံအာရမဏိကမခွဲဘဲနဲ့ကိုယ်မှာတကယ်ဖြစ်နေတဲ့ဖြစ်စဉ်ပေါ်မှာမိပြီးတော့သိခိုင်းတာအဲ့လိုမဟုတ်ဘဲနဲ့သာမိတဒုက္ခဝေဒနာသာမိတဒုက္ခဝေဒနာသာမိတဥပ္ပခဝေဒနာဆိုရင်တော့အာယုံကိုအမိပြုတ်ပြီးတော့ခံစားရတဲ့ဝေဒနာဖြစ်သွားပြီအာယုံကိုအမိပြုတ်ပြီးတော့အစင်းလေးကိုအမိပြုတ်ပြီးတော့ဒုက္ခဒုက္ခဥပ္ပခဖြစ်မယ်အတန်လေးကိုအမိပြုတ်ပြီးတော့ဒုက္ခဒုက္ခဥပ္ပခဖြစ်မယ်အနံ့လေးကိုမိပြီးတော့ဒုက္ခဒုက္ခဥပ္ပခဖြစ်မယ်အရသာလေးကိုမိပြီးတော့ဒုက္ခဒုက္ခဥပ္ပခဖြစ်မယ်ထိတွေ့မှုကိုမိပြီးတော့ဒုက္ခဒုက္ခဥပ္ပခဖြစ်မယ်တွေးကြံစရာကိုမိပြီးတော့ဒုက္ခဒုက္ခဥပ္ပခဖြစ်မယ်ဆိုရင်အာယုံ6ပါးရှိတယ်ဖြစ်ပေါ်တဲ့ဝေဒနာ3ပါးရှိတယ်အဲ့ဒီမှာအခုပြောရမှာကအာယုံကိုမိပြီးဖြစ်တာသူကအဆင်းကိုဖြစ်ဖြစ်အတန်ကိုဖြစ်ဖြစ်အနံ့ကိုဖြစ်ဖြစ်အရသာကိုဖြစ်ဖြစ်အာယုံမိပြီးဖြစ်တဲ့ဝေဒနာ၃မျိုးအဲ့ဒါကိုခံစားရင်လည်းပဲခံစားမှုကခံစားမှုမှာပဲအဆုံးသတ်တာနော်ခံစားပြီးရင်ဘာကြီးဖြစ်လာအောင်မယ်ငါမှခံစားလဲရတာဆိုရင်ဘာကြီးဖြစ်လာမယ်လို့တခုခုဖြစ်လာမယ်လို့ကိုယ်ကထင်တယ်ဘာမှမဖြစ်လာဘူးသူကတခုခုကိုယ်ခံစားပြီးရင်ခံစားပြီးတဲ့နေရာမှာပြတ်တာပဲဒါအာယုံမိပြီးဖြစ်တဲ့ခံစားချက်နောက်ပြီးနိဒာမိတဒုက္ခဒုက္ခဥပ္ပခါရှိတယ်တဲ့နိဒာမိတဒုက္ခဒုက္ခဥပ္ပခါဆိုအာရမဏိကဘောမှာဖြစ်တဲ့ဒုက္ခဒုက္ခဥပ္ပခါသူအဆင်းအတန်အနံ့အရသာတွေနဲ့မဆိုင်ဘူးကိုယ့်ရဲ့ခန္ဓာကိုယ်မှာမျက်စိနားနှာခေါင်းရှားကိုယ်နှလုံးဆိုတဲ့အဲ့ဒီ6ခုမှာအာယုံဘက်မှာမိပြီးမဖြစ်ဘဲနဲ့အာရမဏိကမှာသူ့အလိုလိုဖြစ်နေတဲ့ခံစားချက်တွေရှိတယ်အာယုံကိုမမီရဘဲနဲ့ဟိုမှာတရားအထုတ်နေတယ်ဆိုရင်ကိုကိုသတိထားလေသတိလေးရှိနေတယ်ဆိုရင်ဘာရှိသတိလေးထားမယ်သတိလေးကိုထူထောင်နေမယ်ဆိုရင်ဘာရှိမလဲဥပ္ပခါဖြစ်ခြင်းဖြစ်မယ်သောမနတာဖြစ်ခြင်းဖြစ်မယ်နောက်တစ်ခုကုသိုလ်အကုသိုလ်ခွဲပြီးတော့သိနေမယ်ဆိုလို့ရှိရင်အာယုံမိနေတာမဟုတ်ဘူးကိုယ့်ရဲ့အာရမဏိကပေါ်မှာခွဲခြားသိတဲ့အသိဉာဏ်ပေါ်မှာမိပြီးတော့ဖြစ်နေတယ်ဆိုလို့ရှိရင်ဒုက္ခဖြစ်ခြင်းဖြစ်မယ်သောမနတာဖြစ်ခြင်းဖြစ်မယ်ဥပ္ပခါဖြစ်ခြင်းဖြစ်မယ်ဝရိယအနေနဲ့ကြိုးစားနေတယ်ဆိုလို့ရှိရင်လည်းသောမနတာနဲ့ဥပ္ပခါတစ်ခုခုဖြစ်မှာပေါ့နောက်တစ်ခုကိုချစ်တဲ့အချစ်နဲ့မိပြီးတော့ကိုယ့်ရဲ့အချစ်ကြောင့်ချစ်နေတဲ့စိတ်ကလေးကိုမိပြီးတော့ဖြစ်နေတဲ့ဝေဒနာဆိုအာယုံကအရေးမကြီးဘူးကိုယ့်ရဲ့ချစ်တဲ့စိတ်ပေါ်မှာဖြစ်နေတဲ့ဝေဒနာတွေရှိတယ်အဲ့ဒါလည်းပဲသောမနတာဥပ္ပခါတစ်ခုခုဖြစ်မယ်နောက်တစ်ခုကိုမကျေနပ်တဲ့အကြောင်းအရာတွေကိုမိပြီးတော့ကိုယ်ခန္ဓာမှာဖြစ်နေတာအဲ့ဒီအာယုံကမရှိတော့ဘူးဒါပေမဲ့လို့ကိုယ်စိတ်ထဲမှာအဲ့ဒီအာယုံကိုမိပြီးတော့ကိုယ်ခန္ဓာအာယုံပေါ်မှာဖြစ်တာမဟုတ်ဘဲနဲ့ကိုယ့်အနေကိုမကြည်မနှက်ဖြစ်နေတဲ့ဒေါသတွေရှိတယ်အဲ့ဒါလည်းပဲဒေါမနတဝေဒနာဒုက္ခဝေဒနာဒေါမနတဝေဒနာဒီလိုဖြစ်နေတာအဲ့ဒါဆိုရင်သူကအာယုံဘက်မှာမိပြီးတော့ဖြစ်တဲ့ဝေဒနာ၃မျိုးရှိတယ်အဲ့ဒါကအာတာမိတဒုက္ခဝေဒနာဒုက္ခဒုက္ခဥပ္ပခဝေဒနာလို့ခေါ်တာအာယုံဘက်မှာမမိရပဲနဲ့အာရမဏိကဘက်မှာမိပြီးတော့အာရမဏိကဘက်မှာပဲဖြစ်နေတဲ့ဒုက္ခဒုက္ခဥပ္ပခဝေဒနာတွေရှိတယ်အာရမဏိကဘက်မှာပဲမိပြီးတော့ဖြစ်နေတဲ့ဒုက္ခဒုက္ခဥပ္ပခဝေဒနာတွေရှိတယ်
အာရမဏိကဘက်မှာမိပြီးတော့ဖြစ်နေတဲ့ဒုက္ခဒုက္ခဥပ္ပခါရိုးရိုးအဖြစ်ဘယ်ဘက်မှာဖြစ်ဖြစ်ကိုထင်ရှားတဲ့ဒုက္ခဒုက္ခဥပ္ပခါကိုသတိထားတာလည်းပဲဝေဒနာနုပဒနာသတိပဋ္ဌာန်တဲ့အာယုံကိုမိပြီးတော့ဖြစ်နေတဲ့အရာလည်းပဲဒုက္ခဒုက္ခဥပ္ပခါကိုလည်းပဲအာယုံကိုမိပြီးဖြစ်တဲ့ဒုက္ခဒုက္ခဥပ္ပခါဝေဒနာကိုလည်းပဲသိပြီးတော့နေရင်လည်းပဲဒါသတိပဋ္ဌာန်ပဲတဲ့နောက်အာယုံကိုမမိဘဲနဲ့ကိုယ့်ရဲ့အာရမဏိကဘောမှာဖြစ်နေတဲ့ဒုက္ခဒုက္ခဥပ္ပခါကိုသိနေရင်လည်းပဲသတိပဋ္ဌာန်ပဲတဲ့အဲ့ဒါဆိုတော့ဝေဒနာအလုံးက6မျိုးရှိတယ်အဲ့ဒါဆိုရင်အဲ့ဒီဝေဒနာတွေကဟိုလိုဖြစ်လာလိုက်ဒီလိုဖြစ်လာလဲဆိုဒုက္ခပေါ်ခြင်းပေါ်မယ်မပေါ်ရင်ချုပ်ငြိမ်းသွားတယ်ဥပ္ပခါဖြစ်သွားတယ်ဒုက္ခပေါ်တယ်မပေါ်ရင်ချုပ်ငြိမ်းသွားတယ်ဥပ္ပခါဖြစ်သွားပုံမှန်အားဖြင့်ကတော့ဝေဒနာတစ်ဆက်တည်းဆက်နေတာကတော့ဥပ္ပခါဝေဒနာနဲ့ဆက်ဆက်နေတယ်အဲဆိုတော့ဒုက္ခပေါ်ဖို့ဆိုလို့ရှိရင်ဒုက္ခဝေဒနာဆိုတာအားစိုက်ရတယ်ကြိုးစားရတယ်တခုခုခံစားဖို့ကြိုးစားနေရတယ်ဒါဒုက္ခဝေဒနာပေါ့ဒုက္ခဆိုရင်လည်းပဲအဲ့လိုကြိုးစားဥပ္ပခါဝေဒနာတော့ပြန်ပြီးပြုတ်ကျလာတာနဲ့အမျှဒါပြုတ်ကျတဲ့အချိန်မှာဥပ္ပခါတွေဖြစ်တယ်အဲဆိုခံစားချက်ကိုသိပါခံစားချက်ကိုသိပါဆိုလို့ရှိရင်ကိုယ်ခန္ဓာမှာကခံစားချက်တွေပဲရှိတာပဲအဲဆိုတော့ဒုက္ခဝေဒနာကခံစားစရာအကြီးကျယ်ကောင်းတာလားဒုက္ခဝေဒနာကိုကိုယ်ကစွဲနေတာလားဒုက္ခဝေဒနာကိုစွဲပြီးတော့ဖန်တီးနေတာလားစိတ်ရဲ့သဘာဝအံ့ဩစရာကောင်းတယ်နော်တချို့ဒုက္ခဝေဒနာကိုစွဲတဲ့ဟာကြဘာလာဒုက္ခဝေဒနာဖြစ်အောင်ပဲတွေးကြံပြီးတော့ခံစားတာတစ်မျိုးဒုက္ခဝေဒနာဖြစ်ဟိုစွဲနေတဲ့ပုဂ္ဂိုလ်ကဘာလာဒုက္ခဝေဒနာအဖြစ်ဖန်တီးယူပြီးတော့စွဲနေတာဖြစ်အောင်ခံစားတာအဲ့ဒီဒုက္ခတွေမောသွားပြီဆိုရင်တော့ဥပ္ပခါဝေဒနာပေါ်မှာကြာဒါပေမဲ့ဥပ္ပခါဝေဒနာကိုဘယ်သူမှအလေးကရုမပြုကြပါဘူးတဲ့ဥပ္ပခါဝေဒနာရေပြင်နဲ့တူတယ်တေချာလေးမှတ်ထားပါဥပ္ပခါဝေဒနာရေပြင်နဲ့တူတယ်ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာကရေဘွက်နဲ့တူတယ်ဒုက္ခဝေဒနာဥပ္ပခါဝေဒနာဆိုတဲ့ရေပြင်ထဲမှာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာရေဘွက်ပွက်တယ်လို့ပွက်နေတာအဲဆိုတော့ဒုက္ခဖြစ်ရင်ဖြစ်ဒုက္ခဖြစ်ရင်ဖြစ်ဒုက္ခမဖြစ်ရင်ဥပ္ပခါတစ်စင်နဲ့ဖြစ်ပြီးတော့ဖြတ်သန်းနေတဲ့ဘဝတန်တရာပဲလို့ဒါကိုယ့်ဘဝကိုနားလေအဲဆိုအခုဘာဝေဒနာဘာခံစားချက်ပေါ်သလဲဒုက္ခပေါ်ရင်ဒုက္ခဝေဒနာပေါ်နေတယ်ဒုက္ခပေါ်နေလားဒုက္ခဝေဒနာပေါ်နေတယ်ဒုက္ခမပေါ်ဘူးဆိုရင်တော့ဥပ္ပခါဝေဒနာပေါ်နေတယ်ဒုက္ခမပေါ်လို့ရှိရင်ဥပ္ပခါဝေဒနာဒါပေမဲ့ဥပ္ပခါဝေဒနာကအတိမှမပြုတ်တော့မသိတော့ဘူးလေဈေးသွားတယ်မင်းဘယ်သူနဲ့တွေ့ခဲ့လဲဆိုရင်ဘယ်သူနဲ့မှမတွေ့ခဲ့ပါဘူးလို့ပြောတယ်လေတကယ်တမ်းကတော့ကိုနဲ့သိတဲ့လူကိုချစ်တဲ့လူနဲ့တွေ့ရင်တွေ့တယ်မုန်းတဲ့လူနဲ့တွေ့ရင်တွေ့တယ်ချစ်တဲ့လူမုန်းတဲ့လူနဲ့တွေ့တာကိုပဲတွေ့တယ်လို့ပြောပြီးကြံတဲ့လူတွေနဲ့တွေ့တာကိုတွေ့တယ်လို့မပြောဘူးလေအဲ့ဒီအဓိပ္ပာယ်ပဲသူကဥပ္ပခါဝေဒနာရဲ့သဘောကအမြဲတမ်းလိုရှိနေတယ်ဒုက္ခမဖြစ်ရင်ဥပ္ပခါဖြစ်နေတယ်ဒုက္ခမဖြစ်ရင်လည်းဥပ္ပခါဖြစ်နေတယ်ဒုက္ခကထူးထူးခြားခြားပေါ်လာတာဥပ္ပခါဝေဒနာကြတော့ဒုက္ခထူးခြားတာတွေမပေါ်လို့ရှိရင်ဥပ္ပခါပဲဖြစ်တာအဲ့ဒါကြောင့်မို့တရားအထုတ်တဲ့ပုဂ္ဂိုလ်ကဒုက္ခတွေကိုဖန်တီးပြီးယူနေရင်တော့တရားအထုတ်တဲ့ပုံစံပေါ်မှာမပေါ့လဲဆိုတော့ဥပ္ပခါကနောက်ဆုံးကျရင်သင်္ခါရုပ္ပခါဆိုပြီးတော့သင်္ခါရတွေကိုဥပ္ပခါပြုတဲ့ဝေဒနာတောင်ပေါ်အောင်လုပ်ရသေးတာကိုအဲ့ဒါဆိုတော့ဒုက္ခတွေကိုလည်းနားလည်သွားတယ်ဥပ္ပခါဝေဒနာကိုလည်းနားလည်တယ်ဆိုရင်ကိုယ်မှာမိခိုးစရာဝေဒနာအမျိုးမျိုးတွေကဒုက္ခဝေဒနာကိုလည်းပဲသိပြီးနေလို့ရတယ်ဒုက္ခဝေဒနာကိုလည်းသိပြီးနေလို့ရတယ်ဥပ္ပခါဝေဒနာကိုလည်းသိပြီးနေလို့ရတယ်လို့အဲ့လိုလေဝေဒနာနဲ့ကိုယ်စိတ်ကိုမှီထားလိုက်တာအဲ့ဒါဝေဒနာနုပဒနာသတိပဋ္ဌာန်ဒါပထမနံပါတ်1အခန်းကဏ္ဍမှာသူ့မှာဘာကွာသွားသလဲဆိုတော့